ပညာနှုတ်ခံရတဲ့ပရောဂကုဆရာဆိုတဲ့အကြောင်းပြောချင်ပါတယ်။တခါကဖေလမြိုင်ဆိုတဲ့ပရောဂကုဆရာတယောက်ရှိပါတယ်။အဲ့ဒီဆရာဟာအသက်20ကျော်ရလောက်ပါရုပ်ရည်ခံရပါတယ်။ယောက်ျားပိသားတဲ့ကိုယ်ခန္ဓာအချိုးစားလည်းရှိတယ်။ပြောဆိုလဲတိမ်မှုညင်ညော်တယ်။ပရောဂကုတရားမှာလည်းထမ်းမှန် grind ချက်ချက်ကုတပါတယ်။ကုသခြင်းမှုမှာကျွမ်းကျင်လိမ့်မှာပြီးလူနာသမဂဘေးပိတ်သက်ကတော့ငြိမ်သက်သွားလို့တဲ့စကားသက်အနှိမ်အမြင့်အတူအယောနဲ့စီးယုံနိုင်စွမ်းရှိပါတယ်။ဒီလိုပင်ကိုအရေးချင်းတွေကိုဂိုင်းပညာအစွမ်းနဲ့ပေါင်းဆက်လိုက်တဲ့အခါဆရာလေးဖေလာမြိုင်ဆရာလေးဖေလာမြိုင်ဆိုပြီးပညာစခန်းပွင့်လဲလာသလိုနေမယ်လေးကြည်လာပါတယ်။ပရောဂပွဲတွေလည်းဇယ်ဆက်သလိုကုလာရတယ်။ပညာခံယူသူတပည့်တွေလည်းစင်ဆက်မပြတ်မြင့်စဉ်ရက်ဆက်သလိုဆရာလေးဖေလာမြိုင်ထံရောက်လာပါတယ်။ပညာပေါ်မှာ၎င်းဆရာပေါ်မှာ၎င်းကြီးညိုရင်းစွမ်းရှိကြကုန်တဲ့တပည့်သားသမီးတွေဟာဆရာလေးဖေလာမြန်ကို၎င်းတို့ရဲ့နေထိုင်ရာအရက်ဒေသတွေကိုပင့်ဖိတ်ကပူဇော်ကြပါတယ်ကြောကြတယ်ဖေလာမြန်ချီးမြှင့်တဲ့တိတ်တိစမတွေကိုလည်းကျင့်နဲ့စွာခင်ကြပါတယ်တနေ့မှာတော့တပည့်ဖြစ်သူတူရဲ့ပင့်ဖိတ်မှုကြောင့်မွန်ပြည်နယ်မှာရှိတဲ့တောရွာလေးတရွာကိုဆရာလေးဖေလာမြန်ရောက်လာပါပြီတပည့်ဖြစ်သူဆိုပေမဲ့အသက်50ကျော်ရွယ်လောက်ရှိပါတယ်သူထက်အသက်20ကျော်နီးပါးကြီးပါတယ်ဒါပေမဲ့ဆရာလေးဖေလာမြန်ကိုလွန်စွာလေးစားသူပါလွန်စွာလဲကြည်ညိုပါတယ်ဒါကြောင့်လူလေးသေးမရှိဖြူးစုဧကန်နဲ့ဝကြီးဝငယ်ဖြစ်စီတဲ့ဆရာဖြစ်သူရဲ့ဆုံးမစကားလဲကျိုးနွန်စွာနာခံတယ်။ဆရာလေးဖီလာမြန်ကတော့အကျင့်နဲ့ကြီးအကျင့်နဲ့အပျော်ကြီးပျော်လျက်ပေါ့။လေးငယ်ရလောက်ကြတော့တပည့်ဖြစ်သူကဆရာဖီလာမြန်ရှင်မရိုးရိုးသေးသေးထင်လက်ပြီးပြောရမှလဲအားနာပါတယ်ဆရာရဲ့လို့စကားဆာလာပါတယ်။ဖီလာမြန်ကဘာများတော့ကျုပ်တပည့်ရဲ့ပြောမှသာပြောပါ။ဒီလိုဆရာကြီးကျွန်တော်ကအစိုးရဝင်နေဖြစ်တော့အထက်ကတောင်းဝင်ပေးရင်မဖြစ်မနေနာခံရတယ်ဗျတို့ပြောရင်ဆရာရဲ့ကျွန်တော်ဒီညနေမှာအရေးကြီးတောင်းတစ်ခုနဲ့ခရီးထွက်ရမယ်အဲ့ဒါဆိုပြီးစကားတင်နေပါတယ်အမှန်တော့ဆရာလေးဖီလာမြန်ကိုလည်းအားနာတာပါဆရာလေးကမျက်မှောက်ကျုံလိုက်ပြီးဘလို့လဲကျုပ်တို့ပဲရဲ့ကျုပ်ကများပညာရှိနေနဲ့နေနေတာများလားဗျာလို့မေးတဲ့အခါမဟုတ်ရပါဘူးဆရာရဲ့မဟုတ်ရပါဘူးဗျာဆရာနေမယ်ဆိုလို့ဆိုရင်လေကြိုက်သလောက်သာနေခုကကျွန်တော်ခီးသွားတဲ့အခါဆရာဝကြီးဝငယ်ကိုကိုယ်တိုင်မလုပ်ပေးရလို့စိတ်မကောင်းဖြစ်ရတယ်ဗျဒါကြောင့်တောင်းပန်တာပါလို့ပြပြတလက်ရှိပါတယ်ကျွန်တော်14-15ရက်လောက်ဆိုပြင်ရမှာပါဆရာရဲ့ကျွန်တော်မရှိတဲ့အချိန်ကျွန်တော်ဇနီးကဆရာကိုလိုအပ်တာမှန်သမျှလုပ်ပေးမှာပါဗျာဇနီးကအသက်ငယ်သေးတော့ပြောမှဆိုမှအပြုတ်မှုမှားခဲ့ရင်ဘွေမြူနေဆိုပြီးကြိုတင်တောင်းပန်တာပါဆရာရဲ့ကျွန်တော်ပြောင်းတဲ့အခါမှသာဆရာပြန်ကြွပါဗျာဒါလေးတခုတော့လာရောပြပါဆိုပြီးအလုံးယူကျိုးတဲ့စကားနဲ့မြင်တာရခင်ပါတယ်ဖေလာမြန်ကလည်းအတန်ငယ်စဉ်းစားပြီးနောက်တပည့်ဖြစ်သူရဲ့ဆန္ဒကိုလာရောလိုက်ပါတော့တယ်တပည့်ဖြစ်သူဟာခရီးထွက်တော်ပါပြီသူ့ရဲ့ဇနီးတဲ့ဟာဆရာဖေလာမြန်နဲ့အသက်အရွယ်မတိမ်မီပါရုပ်ရည်ကတာမန်ဖြစ်ပေမဲ့အသားရည်ဖြူဝင်နေအရက်မနေမမြင်အနေတော့ပါစုဖြိုးတဲ့အစ်စ်အပေါတို့ဟာပူရီတာရဲ့ဆွဲမဖွဲခန္ဓာကိုယ်နဲ့ပြည်စုံနေပါလေ။သူမကတော့ဘာမှမသိခင်မုန်းတဲ့ဖြစ်သူမှာခဲ့တဲ့အတိုင်းဆရာအပေါ်မှာစိတ္တနာအရင်ခံဝကြီးဝငယ်ဖြည့်ဆည်းပေးပါတယ်။တပည့်မပေါ်မှာတော့ဆရာဟာမယုံမသားစေတဲ့တရွာရွာနဲ့စတင်ဖောက်ပြန်လာပါတယ်။ဒီလိုနဲ့ပဲတပတ်လောက်ကြာပြီးတော့မှတော့ဆရာဖေလာမြန်ဟာအကျော်တွေတက်လာတဲ့ဆိုပါတယ်။အလွန်ညောင်းညာလာပါတယ်။အနေနဲ့လည်းခံကျင်လာပါလေ။ဒါကြောင့်တပည့်မဖြစ်သူကိုခေါ်လိုက်ပါလေ။အဝင်းကြီးအဝင်းအိပ်ပျော်နေပြီလား။ခဏလောက်ထားစမ်းပါလားကွယ်။ဆရာအကျော်တွေတက်လို့အဲ့ဒီလိုနှိုးလိုက်ပြီးတွတ်တွတ်ညင်ညွန်နေပါလေ။တပည့်မဖြစ်သူအဝင်းကလည်းဆရာရဲ့အတန်ကြောင့်အိယာကနေလူလဲထဆရာကိုအကျော်ပြေဖို့အတွက်အကျော်ပြေလင်းသေးတွေရှာဝေပါတယ်။ဒါပေမဲ့ဖေးလိုက်မြင်ဟာသူ့အကျော်တွေကအလွန်တက်နေတာကြောင့်လိန်စင်းမတိုးဘူးလို့ဆိုပါတယ်အဝင်းကိုယ်တိုင်နှိမ့်မသက်တာမှာအဝင်းကိုယ်တိုင်နေမှသာအကျော်တွေရောမယ်ထင်ပါရဲ့ဆိုပြီးပြောလာပါတယ်ဆရာစကားကိုမငင်းဆန့်လို့တဲ့အဝင်းဟာဆရာခိုင်းတဲ့အတိုင်းနေနှိမ့်ဖို့ပြင်ဆင်လာပါပြီအဲ့ဒီခါမှာဖေလာမြန်ကဩမေးလို့အဝင်းရေမနေမနှိမ့်မီရေချိုးရမယ်ဆိုတဲ့ကွအဝင်းကလည်းရေချိုးရမယ်ဆိုတာကြောင့်သူဟာရေချိုးဖို့ပြင်နေပါတယ်တပည့်မဖြစ်သူဟာခန္ဓာကိုယ်မတန်ရှင်းရင်ဆရာအပေါ်မတက်ကောင်းဘူးလို့ဖေလာမြန်ကဆိုပါတယ်အဝင်းကတော့လိုက်နိုင်ရတာပေါ့
ဖေးလာမြန်ဟာအကျော်တွေလေးလံနေဆိုပြီးသူ့ရဲ့ခန္ဓာကိုယ်ကိုအဝင်းကိုစက်ပြတိုက်ခတ်ပါလေတဖန်အဝင်းရဲ့ခန္ဓာကိုယ်ကိုလည်းဖေးလာမြန်ဟာသူ့ကိုယ်တိုင်စက်ပြပြန်တိုက်ပေးပါတယ်ယေရှုထမင်းနဲ့တင်းရင်လှပါနေတဲ့အဝင်းရဲ့နောက်ကျောင်းကောက်ကျောင်းအလှကိုကြည့်ပြီးဖေးလာမြန်ကတော့တတွေးတွေမျိုးချနေတာပေါ့ရေချိုးပြီးတဲ့နောက်ဖေးလာမြန်ဟာအရာထမပလက်အနေထားနဲ့လဲပြီးတော့အဝင်းကိုတနင်းခိုင်းပါတယ်ညကတော့နှစ်သက်ထက်နှစ်လာပါပြီအမောင်ထူးကလည်းကြီးလာပါပြီအဝင်းဟာဆရာဖေးလာမြန်ပေါ်မှာနေနေနဲ့ခြေတစ်ချက်အချောမှာတော့ဖေးလာမြန်ကိုပေါ်ကိုပြစ်ချသွားပါတယ်အဲ့ဒီမှာပဲအမောင်ကအမောင်ဆုံးရမတ်တွင်းနဲ့ထဲကိုဆရာဖေးလာမြန်နဲ့အဝင်းတို့မာယွန်းစွာရောက်ရှိသွားပါတော့တယ်နှစ်ပတ်ခန့်ကြာပြီးတဲ့နောက်မှာတော့ခီးထွက်သွားတဲ့တပည့်ဟာပြန်လာပါတယ်သူနဲ့အတူပရောဂါဖြစ်နေတယ်ဆိုတဲ့လူနာတစ်ယောက်လည်းပါလာပါတယ်ဒါပေမဲ့ပညာပြက်နေပြီဖြစ်တဲ့ဖေးလာမြန်ဟာတပည့်အရှိမဟန်ဆောင်ကုသပေမဲ့မတူတော့ပါဘူးပရောဂါကုသရမှာကူညီပေးနေတဲ့ဆိုင်ရာအပေါင်းကလည်းဖေးလာမြန်ကိုမကူတော့ပါဘူးဖေးလာမြန်ချွေးပြန်လာပါပြီထိတ်လန့်လာပါပြီနောင်နာတွေလည်းရလာပါတယ်ဒါပေမဲ့အခြားသူတွေမရေးမိစေဖို့တပည့်ဖြစ်သူကိုတစ်ဖက်လက်နဲ့ကုသခိုင်းပါလေ။အဲဒီနောက်မှာတော့သူ့ရဲ့အဖြစ်တွေကိုဝင်ချတောင်းပန်ပညာပြင်ယူဖို့အတွက်ဥပဇေဆရာဖြစ်သူအဖေကြီးဥမြခင်ထံထွက်ခွာလာပါလေ။ဖေလာမြန်ဟာအဖေကြီးဥမြခင်ရှေ့မှာသူ့အနေနဲ့တပည့်မားနဲ့မှောက်မှားမိပါကြောင်းဝင်ချတောင်းပန်ပါလေ။တနာတဲ့အတွက်ပညာတွေပြန်ပြီးဖို့တောင်းဆိုပါလေ။ဒီလိုတောင်းပန်ရမှာတပည့်မားဟာလင်းရှိမယားဖြစ်တယ်ဆိုတဲ့အချက်ကိုဖေးလာမြန်ဟာချန်လက်ထားပါတယ်ဒါပေမဲ့ခင်နာမငြိမ်ပါဘူးခန္ဓာကိုယ်အနှက်တရွရွရွာလာတာကြောင့်တပြင်းပြင်းနဲ့ကုန်နေရပါတယ်ဒါကိုမြင်တဲ့အဖေကြီးကလည်းဖေးလာမြန်ရဲ့ဟိုကုတ်ဒီကုန်နဲ့မင်းဝဲတွေများပေါက်နေတာလားလို့မသိချင်အောင်ဆောင်မေးလိုက်ပါတယ်ဖေးလာမြန်ကတော့မျက်စိပြက်မျက်နှာပြက်လျက်ပေါ့အဖေကြီးကဖေးလာမြန်ကိုရေချိုးခိုင်းပါတယ်အဲ့ဒီခါမှအရာသက်သာပါတယ်တပည့်သားသမီးပေါ်မှာမြေတားကြီးမာတဲ့အဖေကြီးဟာဖေးလာမြန်ကိုစုံမစုပူပြီးတဲ့နောက်မှာတော့နောက်တနေ့မနက်မှာပညာပြန်ပေးမယ်ဆိုပြီးပြောပါတယ်အဲ့ဒီညမှာဖေးလာမြန်ကလည်းအဖေကြီးရဲ့နေအိမ်မှာပဲအိပ်ဆက်သွားပါတယ်ဖေးလာမြန်အိမ်မောကျသွားတဲ့အချိန်အောင်အဖေကြီးကတော့အိမ်မပြောပါဘူးညနှစ်နာရီခန့်မှာဖေးလာမြန်ကိုနှိုးပြီးအကြောင်းစုံကိုထပ်မံမေးမြန်းတော့တပည့်ဖြစ်သူရဲ့မယားနဲ့နေစဉ်ရဆက်ဖောက်ပြန်မှောက်မှားမိပါကြောင်းဝန်ခံပါတော့တယ်။နောက်တနေ့မနက်မှာအဘဘိုးတော်ဟံကိုတောင်းပန်ကတော်ပွဲနဲ့တောင်းပန်စီပါတယ်။နောက်နောက်သစ္စာမပြတ်ဖို့အကျဉ်းချင်းဂတိတွေပေးပြီးဖေလာမြန်ကိုအဖေကြီးကပညာပြန်ပေးခဲ့ပါတယ်။မိုင်မဲလာတဲ့ဆရာဖေလာမြန်ဟာအဝင်းကိုတတိယလိုက်ပြန်ပါတယ်။တန်တလာပါတယ်။သွေးတဲ့ကကာမရာကတောင်းတဆက်တွေကတမြင်မြင်နဲ့လောင်ကျွမ်းလာပါလေအဝင်ရဲ့အပြုစုအယူအရာတွေအတူနေခဲ့တဲ့နေ့တွေကိုသတိရလာပါလေအတိတရားကိုယာကရမတ်ဝါမျိုးခံရတဲ့ဖေးလာမြန်ဟာတပည့်ဖြစ်သူမရှိခိုက်မုံပြင်းနဲ့ကိုပြန်ပြီးတော့အဝင်နဲ့ထပ်မံမှောင်မှားပါလေအဲ့ဒီနေ့ညမှာပဲဖေးလာမြန်အိမ်မက်ပါတယ်ရွှေရင်ကျော်အိစာတရမဟိဒီစေဂန်းတော်ကျုပ်အဖဘိုးတော်ဟန်ကြွလာပြီးဩငါသားမြတ်ခင်ကဒီကောင်လောက်တာလေမသိတော့တန်ရောစဉ်ကြီးနေရှာတယ်ဟမ်မင်းကမင်းအပြစ်မင်းမသိပဲလောက်ချင်ရလောက်နေတာငါသားကိုလိန်တဲ့ကောင်ခွေးတလိမ့်ဆန်မင်းလိုကောင်နဲ့ပညာမတန်ဘူးလို့မိန်ပြီးဖေလာမြန်ရဲ့ငယ်တဲ့ကိုလက်နဲ့အုပ်မူလိုက်ပါလေအဲ့ဒီခါဖေလာမြန်ရဲ့ဥကောင်ထက်ထိုးထားတဲ့ငါးစင့်ဇေဒီပုံတော်စမတ်ဟာအယောင်တွေတဝင်းဝင်းထားပြီးခေါင်းတော်ထုတ်အဖေကြီးဘိုးတော်ဟန်ရဲ့လက်အတွင်ပြန်ကြွသွားပါတယ်။အလွန်ထိတ်လန့်အံ့ဩခွာကောင်းပါတယ်။အလွန်လဲတဝင်းကရပွဲရပါတယ်။မမားသိမမားထက်တဲ့အမားမကျူးမလွန်သင့်တဲ့အမားမဖောက်သင့်တဲ့သစ္စာကိုမှားခဲ့ကျူးလွန်ခဲ့ဖောက်ဖျက်ခဲ့တဲ့ဖေးလာမြန်ဟာဂိုင်းတော်ကျုပ်အဘဘိုးတော်ဟန်ကိုယ်တိုင်ပညာသိချင်းခံလာရပါတယ်။အရာကလန်နိုးလာတဲ့ဖေးလာမြန်ဟာငိုင်သွားပါတယ်။ရှင်တလက်လက်နဲ့ခုံလာပါတယ်။လေချောင်းတွေချောက်ကမခံမရနိုင်အောင်ပူလောင်လာပါတယ်။ဘေးမှာတော့အဝင်းလေးကတပတ်ရှူလေးအိပ်ပေါ်ဖေလာမြန်ကဘာလို့ကမှမသိစောက်တီးရမရချုံပွဲချောင်းငုံမိပါတယ်။
ဖေလာမြေဟာခိုင်းကိုချစ်တယ်ချစ်တယ်လို့ထင်ပါတယ်ပညာကိုမြင်နိုးတယ်မြင်နိုးတယ်လို့လည်းထင်ပါတယ်ဆရာကိုလေးစားတယ်လေးစားတယ်လို့လည်းထင်ပါတယ်ဆရာဖြစ်သူရဲ့စေတနာမေတ္တာကိုတန်ဖိုးထားတယ်ဒါဟာသူ့ဘာသာထင်နေခြင်းတာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီလိုချစ်တာမြင်နိုးတာလေးစားတာတန်ဖိုးထားတာဟာအဝင်းတီးဆိုတဲ့ကာမရမတ်ကိုတော့မကျော်လွှားနိုင်ပါဘူးဖေလာမြေဟာ ဖေးလာမြန်ဟာနောင်နာရပါပြီဆိုပြီးအဖေကြီးဦးမြခင်ထံထက်ရောက်လာပါတယ်ဖေးလာမြန်အိမ်အဝရောက်တာနဲ့အဖေကြီးဟာတစ်ချက်လောက်လှမ်းကြည့်ပြီးမင်းအိမ်ပေါ်မတက်နဲ့ဖနှက်ချွတ်မှာထိုင်လို့မမဲတဲ့ခါဖေးလာမြန်ဟာအပေါ်မတက်ဝင်တော့ပဲဖနှက်ချွတ်မှာပဲထိုင်ချပြီးအဖေကြီးကိုအချိန်ချင်းရှစ်ခိုးပါတယ်ဖေးလာမြန်ဟာအခုအချိန်မှားယူမှုဟာတပည့်မယားအဝင်းကမယားမကမြူဆွဲတာကြောင့်မှားယူမိကြောင်လ
ဒီကတော့အေးဒီတစ်ခါမင်းထမရင်မင်းနဲ့မင်းကံမဲလို့ပြင်းထန်စွာတတိပေးပြီးနောက်ဆုံးအကြိမ်ဖြစ်ပညာပြန်ပေးပါတယ်တတိယအကြိမ်ပညာယူပြီးတော့ဖီလာပြန်ဟာအဝင်းနဲ့မတွေ့အောင်ရှောင်ပါတယ်ဒါပေမဲ့အဝင်းရဲ့အပြုအစုအယူအရာအတူနေကြတဲ့ကိုတတိယနေပါတယ်အဝင်းနဲ့မပတ်သက်မိစေဖို့ထိမ့်ပါတယ်ဒါပေမဲ့အဝင်းရဲ့ ဖြူဖွေးဝင်မှုလိုက်တဲ့အသားရည်လေးတွေအထီးတွေ့လေးတွေကိုတန်းတားနေပါတယ်။တနေ့မှာတော့အဝင်းဟာဖေလာမြန်ရှိရာကိုရောက်လာပါတယ်။အဝင်းရဲ့အငိုအရှက်အယူအရာမှာဖေလာမြန်ရဲ့တစ္ဆာဟာမင်းနဲ့တွေ့တဲ့ဖျောင်းနဲ့ပျော်စင်းသွားရပြန်ပါတယ်။ညဉ့်နွမ်းနဲ့မီးပင်လယ်မှာတော့မမောမပန်းကိုခတ်ကြပါဘူး။ကာမကောအမိုက်တိမ်မဲတိုက်လို့ချာမိုးလီမမြင်ပြန်တန်းကြပါတယ်။ ပါရမီအလျှောက်ဖုံးကန်ကြီးမားခဲ့တဲ့ဆရာငယ်တယောက်ရဲ့ကြာဆုံးခံပြီးဖြစ်ပါပြီ။ခန္ဓာကြီးလည်းစမ်းသက်ခံမှာမှတ်ကြောက်အတင်မခံဝန်သူလို့ဆိုထိုက်ပါလေ။အတွင်စခန်းဝိဇာဆံမြန်ထာနာနဲ့လမ်းလမ်းမထိုက်တဲ့နဲ့ဖေလာမြန်ဖြစ်လာပါပြီ။ဖေလာမြန်ရဲ့စသိန်းကတော့မကောင်းလာပါဘူး။နနက်အာယုံချင်းမိုးလေးလေးလူချင်းအဝင်းနဲ့ရှင်တွဲအိမ်မောကြောင်နေတဲ့ငမိုက်သား ဖေလာမြန်ရဲ့ခန္ဓာကိုယ်ဟာလွန်လူးလာပါတယ်။ဟိုမသိလူလာခတ်လာပါတယ်။အိတ်ပျော်လေးရဲ့မျိုးလုံးပိတ်ထားစေမလုတ်ပါနဲ့မလုတ်ပါနဲ့ကျွန်တော်မှားပါပြီမှားပါပြီကြောက်ပါတယ်ကြောက်ပါတယ်ဆိုပြီးထိတ်လန့်တကြအော်ဟစ်တန်ကြီးကထွက်လာပါတယ်။ဖေလာမြန်ရောင်ရမ်းအော်ဟစ်တန်ကြောင့်အိတ်ပျော်နေတဲ့အဝင်းလေးကလိုးလာပါတယ်။ကမန်းကနန်းထထန်ကြည့်တဲ့အခါအလွန်ထိတ်လန့်တဲ့အမူအရာနဲ့အော
ပေးပါပြီအဖေကြီးရဲ့လူရောင်ရမ်းအော်ဟေးလိုက်တဲ့အတန်ကိုချမ်းရပြီအယုတ်ချိုးပြခွေလဲကျညင်သက်သွားပါတော့တယ်ဒီမြေခွင်းကိုငေးကြောင်ကျင်နေတဲ့အဝေးဟာရုတ်တရက်အသိဝင်လာပြီဆရာတတိထားပါအောင်ဆရာတမီလန့်တာတမီကြောက်တယ်လို့ဆိုပြီးသူ့ချစ်တဲ့ဖေးလာမြန်ကိုလှုပ်နှိုးပါတယ်ဖေးလာမြန်နှိုးလာပါတယ်မျက်လုံးပွင့်လာပါတယ်ဒါပေမဲ့လှုပ်ရှားနိုင်စွမ်းကင်းပယ်နေပါတယ်နန်းဆောင်ကိုလက
ကြည့်ကုန်ပြီထင်မှားရဲ့လို့ညင်ညွတ်ပြီးတချွတ်ချွတ်စောက်တန်နေရရှာပါတယ်အဝင်းဟာဖေးလာမြင်အင်ဂျီကိုမာချလိုက်တဲ့အခါနန်ဆောင်မှာလက်တီးစုပ်ရွယ်ခန့်အညိုမဲကွက်ကြီးကိုထူးထူးဆန်းတွေ့ရပါတယ်ကျုပ်ကျုပ်ကျုပ်အိမ်မက်တဲ့အဝင်းရဲ့အဘဘူတော့ဟန်နဲ့အဖေကြီးကြွတာလည်းပြောတဲ့အခါအဝင်းကမျိုးလုံးပြူသွားပါတယ်ဘူတော့ဟန်ကကျုပ်ကိုခွေးတဲ့ပြီးတော့တူလက်နဲ့တက်ယူလိုက
바수 바마 마찬가지로 원리예로 마치 등계지 표시하바래. 조루피냐가 뜻사 팔로 피냐 피아도아이나. 따우타래 신 삼마 45조 성가 전시 니세네. 깨우지마 바가이 두미야 따로 마테어 까시세로. 조시야 아페지 맹게라래 아쿠로 에라리래 마시죠부. 조조 고조네 바비 꽤 소비 페라베야 고쥐바래. 아ဝင်းကတော့ငိုင်ကြသွားပါတယ်ဆရာအဲ့ဒီတော့ဘုံဆိုတဲ့အတန်ကြီးကြရတယ်ဘာဖြစ်တာလဲလို့မဝင့်မရင်အတန်တွေနဲ့အဝင်းကမေးပါတယ်အဝင်းမေးလိုက်တဲ့အခါမှာဖေလာမြေဟာဟင်းကနေတပြင်းချပြီးကျုပ်ဆရာအဖေကြီးကိုယ်တိုင်လာဆုံးမသွားတာအဝင်းရဲ့ဟေးကောငါ့ကိုကြည့်ဆိုပြီးခြေနဲ့ကန်သွားတာ
အဝင်းကြလိုက်တဲ့အတန်ကအဖေကြီးကလာတဲ့အတန်ပေါ့အိမ်မက်ထဲမှာလေးမြင်ရလို့အိမ်မက်မက်တဲ့ပဲထင်တာအခုတော့ကျုပ်ကိုကျုပ်စရာလေးတကယ်ကြွလာပြီရှစ်သမီးပညာတဲ့အကုန်သိမ်းသွားတာပါကျုပ်မမ်းမိပါတဲ့အဝင်းရဲ့ကျုပ်တိတ်ကိုမမ်းမဲမိပါတယ်ဆိုပြီးဖေးလာမြင်ဟာခရောင်ချောက်ချောင်းကိုကျွေးနေပါတယ်ဖေးလာမြင်ဟာတန်ရာရဲ့နာကျင်မှုကြောင့်အိယာတဲ့တုံးလေးရဲ့လောင်းတဲ့နေပါတယ်အ
Se anenge chati dayo mpyo to babu. Se kenga kanya de joye. Tiji pyo me de atun tana ne chiko na de pina me ya. Masana me ene se de pizi bi. Tengli pyo to la bale. Atayi nyu nye nye mwe chao la bale. La anenge chari kamaro pasu mba inji mba. Kubala ne. ထိမ်မနိုင်တိမ်မရချေဦးတက်ရခွန်ပေါက်ပြေးလွားနေတဲ့အယူတရားကိုတွေ့ရပါတယ်ဒီအယူဟာတခြားသူမဟုတ်ပါဘူးဖေးလာမြိုင်ပဲဖြစ်ပါတယ်အခုကျွန်တော်ပြောတဲ့အကြောင်းအရာတွေဟာအမှန်တကယ်ဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တစ်ခုပါရှုရင်ကျော်ကျေးဇူးရှင်အဖေကြီးဦးမြခင်ကိုတိုင်းတပည့်တသမီတွေစင်ကြင်နိုင်စေဖို့ပြောခဲ့တာပါဆရာကြီးဦးကျော်ဟာလည်းဒီအကြောင်းအရာတွေကိုသိခဲ့မြင်ခဲ့ပါတယ
ပြောပြရဲဆရာဆရာများတဝင်ကယူရှောင်လွှဲနိုင်စီဖို့ဇလန်းသက်ဖွယ်ဖန်တီးပြီးပြောပြရခြင်းဖြစ်ပါတယ်ရှုရင်ကြောအိဆာဒရမဟိတေစေပညာခံယူပြီးနောက်အကြောင်းအမျိုးမျိုးနဲ့တစ္ဆာဖောက်ပြခဲ့ရင်ပညာဖြစ်ပါတယ်ရှုလေရှုတတ်ပါတယ်ဆရာဖေလာမြာကာမေတုကံနဲ့တစ္ဆာပြခဲ့တဲ့ပညာဖြစ်တဲ့သူဖောက်ပြခဲ့တဲ့ကာမေတုဟာ ဒါမဲ့သူတပါးတာမယားကိုကျူးလွန်ခြင်းမဟုတ်ပဲတပည့်ဖြစ်သူရဲ့ဇနီးမယားနဲ့ကျူးလွန်ခဲ့ခြင်းမှာဒီမျိုးသမီးဟာလဲသူ့ရဲ့တပည့်ပင်ဖြစ်နေပါတယ်အကျဉ်းချင်းခါကတစ္ဆာဖောက်ပြမိမိရဲ့ဥပဇေဆရာအပေါ်လိန်ညာဝန်ခံအပြစ်ထင်ချင်ချင်းအစရှိတဲ့ကြီးမားတဲ့ပြစ်ချက်တွေကျူးလွန်မိခဲ့ရမှာနောင်တအကြီးကျယ်ရှိဖြစ်ပြီးတတ်တတ်ခေါင်ယူသွားတာပါအချို့ကတော့ခိုင်းကတန်ချတိုင်း
သူတဘောသူဆောင်သူတံသူခံသွားခြင်းလိုပဲဆိုရပါမယ်အဘားဆရာတွေနည်းလည်းလကောင်းတို့ရင်ွယ်ခိုးလုံမှုတဲ့ဘယ်တဘက်သားသမီးကိုမဆိုဒီလောက်ထိရဲရဲဆက်ဆက်ပြူမာတော့မဟုတ်ပါဘူးယူသွင်းနေတဲ့ဖေးလာမေဟာအိမ်မက်ကိုထမ်းမဲ့ပါတယ်ရှူးနေရနေပါအိမ်မက်ထဲမှာအဘားဘိုးတော်ဟန်သူထံကြွာလာပါတယ်ဖေးလာမေကိုကယူနာတက်တဲ့အချင်းနဲ့ကြည့်ပြီးမင်းဆရာမြခင်စီပြန်သွားလို့ပြောပါတယ်အယူဖေးလာမေ
တော့ခါရှုံးနေတဲ့တိုင်အောင်ဆရာဖြစ်သူကိုလက်အုပ်ချေရှိခိုးရှာပါတယ်တောင်းပန်ရှာပါတယ်အဖေကြီးဟာတပည့်ပေါ်မှာယူနာတော်သားစိတ်နှမျောတတယူကြုံရစိတ်တို့နဲ့ကျင့်လုံးနဲ့ဆိုင်နဲ့ဆုံးပါပါတယ်အဲ့ဒီနောက်ဖေးလာမြင့်ကိုလည်းအဓိကကတရားလေးမှရှိတဲ့အယူကောင်ကိုစေရောဂါကိုစေအောင်ကိုပို့ဆောင်ကုသစေပါတယ်ဟုတ်ကဲ့ဒါကတော့ပညာနှုတ်ချင်းခရရတဲ့ ပရောဂကုစရာကြောင့်တင်ဆက်ပေးတာပါ နားဆင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဗျာ